声音也尬嘞，谁懂也尬嘞，看别人也尬嘞。他虽然心也但不是你母亲也才能爱。Hello, what's up, Seven? ကျွန်တော်နာမည်က William ဖြစ်ပါတယ်။ကျွန်တော်တို့ Project K အဖွဲ့က Member တယောက်ပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော် William လေးရဆိုလို့ရှိရင်ဖြင့်အခု Seven ဆိုတဲ့ဒီ Program လေးမှာကျွန်တော်ဘွားရဲ့ကောင်မလေး9ယောက်အကြောင်းပေါ့။အကားစားပါ။ကျွန်တော်အခုပြောပြမယ့်ဒီနေ့ပါပြောပြမယ့်အကြောင်းအရာက Seven Things That I Can't Live Without ပေါ့နော်။ကျွန်တော်ဘွားအတွက်ကျွန်တော်မရှိမဖြစ်လိုအပ်ဆုံးပြီးတော့ Seven Thingswhy I'm here today ပေါ့နော်ကျွန်တော်ဘဝမှာမရှိလို့မရတဲ့အရာပေါ့နော်ပြောပြမှာဖြစ်ပါတယ်လို့နံပါတ်1အနေနဲ့ကျွန်တော်ဘဝအတွက်လောကမရှိမဖြစ်အရာကတော့ God ပေါ့နော်ဖျားအကြောင်းသာမဟုတ်ဘူးဆိုလို့ရှိရင်ခရစ်တော်အကြောင်းသာမဟုတ်ဘူးဆိုရင်ကျွန်တော်ဒီနေရာမှာလည်းဒီမျိုးရှိနေနိုင်မှာမဟုတ်ဘူးကျွန်တော်အခုချိန်လောက်ဆိုရှောင်းရင်လည်းရှောနေတာပဲပေါ့နော်ဒါမှမဟုတ်ရင်လည်းကျွန်တော်ဘဝကြီးကိုဘယ်လိုဖြစ်သလိုရေစုံမျောပြီးတော့မှဖြစ်ချင်တာဖြစ်သွားဆိုပြီးတော့မှဟို HSH လို့လိုမျိုးစားလို့ပါဗျာတောင်းပါကျွန်တော်ဘဝကြီးကိုဖြစ်သလိုအဲ့လိုမျိုးရေစုံမျောပြီးတော့မှတကယ့်ကိုဟိုဘာမှတိုးတက်ခြင်းစိတ်အောင်မြင်ခြင်းစိတ်ဤကောင်းကြမှာခြင်းစိတ်လည်းမရှိတော့ပဲမျောလင်းခြင်းမဲ့စွာနဲ့ကျွန်တော်ဘဝရအဲ့လိုမျိုးလုံးဝအမဲရောင်ရင်းနဲ့ပဲဖြတ်တန်းနေလောက်ပြီပေါ့နော်ဒါမှမဟုတ်လည်းကျွန်တော်အသက်တောင်မှရှင်ခြင်းမှရှင်နေတော့မယ်ပေါ့နော်အခုချင်းဒါကြောင့်မို့ God ကကျွန်တော်ဘဝအတွက်လုံးဝမရှိလို့မဖြစ်ဆုံးပေါ့နော် Okay number 2 number 2ကတော့ Bible ပေါ့နော်ဘာလို့ကြောဖျားနဲ့ကျွန်တော်နဲ့ဈာမှာဟိုခိုင်မာတဲ့ဆက်ဆံရေးတွေတိဆောက်ဖို့အတွက်သူနဲ့ကျွန်တော်နဲ့ဈာမှာရှိတဲ့ဆက်ဆံရေးရှိတဲ့ connection ပေါ့နော်ပြီးသွားလို့ရှိရင်လည်းကျွန်တော်ဘဝအတွက်ဒီ life manual book ပုံစံမျိုးကျွန်တော်ဘဝမှာဘယ်လိုမျိုးရှောက်လန်းရမလဲဘယ်လိုမျိုးသွားရမလဲဆိုတဲ့အရာကို GPS တစ်ဖွဲ Google Map တစ်ဖွဲအဲ့အရာနဲ့ကျွန်တော်လမ်းညွှန်ပေးတဲ့အရာပေါ့နော်ဒါကြောင့် Bible ကလည်းမရှိလို့ဖြစ်ပေါ့ Okay 3ကတော့ကျွန်တော်ရဲ့ family ပေါ့နော်နာနာမင်း juice လာလာဘာလို့ကြောက်နေလဲကျွန်တော်လာပြီးတော့ကျွန်တော်ကြောက်နေ bro ဦးရေတော့လည်းရောတာနော်ခုနကလည်းပဲလာတဲ့လူတွေအဲ့ဒါတွေအကုန်လုံးရေရောရောကြီးတိုက်တာနော် okay number 3 number 3ကတော့ကျွန်တော်ဘွားအတွက်မရှိမဖြစ်ဆုံးကျွန်တော်ဘာကြောင့်ဒီနေရာမှာရှိနေရလဲဆိုရင်ကကျွန်တော် family ပါနော် family ဆိုတော့ကျွန်တော်ရဲ့မိဘဆွေမျိုးညီကောင်မောင်နှမကျွန်တော်ရဲ့အတော်တွေជីကြီးတွေကျွန်တော်အရန်ချေပြီးကျွန်တော် support ရတဲ့လူတွေအပြင်ကျွန်တော်အရန်ချေရတဲ့ညီကိုတွေကျွန်တော်အရန်ချေရတဲ့ကျွန်တော်အရန်ချစ်တဲ့ကျွန်တော်တို့အမြဲတမ်းရှိနေပေးတဲ့ညီကိုတွေပေါ့နော် shout out to all my fan okay number 4 number 4ကတော့ကျွန်တော်ရဲ့ Williams important person လို့ခေါ်တဲ့ WIP ပေါ့နော်WIP တွေရဲ့ကျွန်တော်ရဲ့ gamble တွေရဲ့ပေါ့နော်ကျွန်တော် project ကြီး gamble တွေရဲ့ကျွန်တော် WIP လေးတွေဟာကျွန်တော်အခုလိုရှိနေရတဲ့အကြောင်းရင်းပဲသူတို့ရဲ့ချစ်ချင်းမေတ္တာသူတို့ပေးတဲ့ခွန်အားတွေနေနဲ့ကျွန်တော်တို့အမှုပညာကိုဆက်လုပ်ချင်တဲ့စိတ်တွေဖြစ်စေရဲ့အဲ့ဒါလည်း shout out to all my WIP စံကမ်းခုန၄ခုပြီးပါရဲ့နော်ဟာနံပါတ်5ကျွန်တော်တို့ things I can't live without in my life က noodle woohooข้าวเส้นไม่ชี้อยู่บามาจนไม่นี่นะข้าวเส้นไม่ชี้แต่ไม่ชินอยู่มุจิเยข้าวเส้นไม่ชี้จนลงอ่ะไม่ชินน่ะข้าวเส้นไม่ชี้อยู่กับบามาฉันก็ไม่ท้ามาเนี่ยแล้วตัวคู่อ่ะนัมเบอร์6นัมเบอร์6ก็รออารมณ์ตีไอ้ตอนเว้ยฉันก็อสูอกก็ยังยุตึดเลยยังวานาปาสรอกทะชิ้นหน้าถองจริงทะชิ้นสู่จริงกะขုံจริงก็เราด้วยลงอ่ะไม่ชี้ไม่ผิดป่ะนะကျွန်တော်ကဘယ်ချိန်ကနေကခဲ့ရလဲဆိုလို့ရှိရင်တော့ကျွန်တော်က
တထန်းလောက်ထိုင်နေစုကရည်တိပြိုင်ပြီးတော့မှအကောက်ကိုရောင်ပီရောင်ပီနဲ့ဘာမှမသိဘဲနဲ့ရောက်သွားပြီးတော့မှအကောက်ကိုကျွန်တော်ရဲ့ fashion တစ်ခုအနေနဲ့ရှာဖွေတွေ့ရှိခဲ့ပါတော့ modern dance ကိုတော့ကျွန်တော်ကအသက်20ကျော်မှအသက်23နှစ်လောက်မှပဲကျွန်တော်စပြီးတော့အသင်ယူခွင့်ရရပါတော့သင်ယူခွင့်ရရဆိုတော့ကျွန်တော်ပြီးရရင်ကျွန်တော်ဖဲချိန်တွေကလည်းဆိုရင်အများသောအဖြစ်ကအရင်တော့ကျွန်တော် art school တက်တဲ့အချိန်တော့ကျွန်တော်စိတ်ညစ်ကတယ်စိတ်တဝင်ကတယ်ခံပြင်းကတယ်ဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်ပျော်ရွှင်ကတယ်နောက်ဆုံးတစ်ခုက things that I can't live without ကတော့ဖူဖူကျွန်တော်ဘွားတွေအိမ်သာမတက်လို့ကျွန်တော်လုံးဝအဆင်မပြေဘူးဘာလို့ကျွန်တော်တရက်ကလေးတော့ကျွန်တော်မနေနိုင်ဘူးဗောနော်ဒါကြောင့်မို့ကျွန်တော်တို့ကအင်တာတက်ချင်းကကျွန်တော်ရေးကြီးဆုံးခန္ဓာတစ်ခုတည်းမှာပါပါတယ်လို့ကျေးဇူးများတင်ပါတယ်ခင်ဗျာ Okay ကျွန်တော်ဒီ7ဆိုတဲ့ဒီ program လေးမှာလာပြီးတော့ဖိတ်ခေါ်ပေးတဲ့အတွက်ပြန်ကျွန်တော်ပြောတဲ့အရာလေး sharing ကျွန်တော်ဘဝရဲ့အစိတ်ပိုင်းလေးကျွန်တော်ဘဝမှာမရှိမဖြစ်ဖြစ်စေတဲ့ခုနှစ်ချက်ကို sharing လုပ်ခွင့်ရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ပြောရရင်ကြားရတဲ့ဖြတ်မပြောရင်ပြာအားရမတရားလဲဆိုတကယ်တမ်းဝန်ခံရရပါတော့ကျွန်တော်ဒီရောက်မှပဲသိရပါတော့မတရားဆိုတော့ကျွန်တော်ပြီးရကအေးပေါ်တော့ပြီးလို့မရအောင်ကျွန်တော်ဖန်နေတော့ကျွန်တော်ပြီးတော့ကျွန်တော်နားထောင်စရာမရှိပဲနေအောင်အဲ့တော့မတရားအနေနဲ့ကျွန်တော် max လေးဖေးခဲ့နေတယ်ပါတော့ကျွန်တော် max လေးကျွန်တော်ရဲ့လုံးဝအငွေအနှံ့အနေနဲ့ပြီးသွားလဲကျွန်တော် max လေးဖေးခဲ့ချင်ပါတယ်Okay. ဆိုတော့အားလုံးပဲကြည့်ရှုတဲ့ပရိသတ်တွေအကုန်လုံးလည်းကြည်နူးပျော်ရွှင်ပြီးတော့မှကောင်းဝင်တဲ့နေ့သစ်တွေပိုင်ဆိုင်ရဖို့အတွက်ကျွန်တော်ဆုတောင်းပေးပါတယ်။အားလုံးပဲမျှော်လင့်ပါတယ်။ဒီအားလေးကြည့်ပြီးတော့လည်းကြည်နူးမယ်လို့လည်းမျှော်လင့်ပါတယ်။အဲဒီ PD ကတော့ကြည်နူးမကြည်နူးတော့ကျွန်တော်လည်းမပြောတတ်ဘူးနော်။ပြီးဝင်လည်းအခုလက်တလုံးမှာကျွန်တော်ရဲ့မင်းခန့်ရဲ့အဲ DJ Mr. Y နဲ့ collab လုပ်ထားတဲ့ Love Myself ဆိုတဲ့ချင်းလေးလည်းထွက်ထားပါတယ်။ Music Video လည်းထွက်ထားအတွက်ရှာပြီးတော့မှ YouTube မှာပဲဖြစ် Facebook မှာပဲဖြစ်ရိုက်ရှာပြီး Love Myself William Minkan Hey ပြီးပါရင် DJ Y DJ Mr. Y ပေါ့နော်အဲ့ဒါနဲ့ပြီးတော့ရိုက်ရှာပြီးတော့အပ်ပေးလို့ရပါတယ် Streaming Online Platform တွေအနေနဲ့ Streaming လုပ်ပြီးနားထောင်အပ်ပေးလို့ရပါတယ်လို့ကျေးဇူးများတင်ပါတယ်အားလုံးပဲကောင်းမွန်ပျော်ရွှင်တဲ့နေ့ရက်လေးပိုင်ဆိုင်နိုင်ပါစေလို့ Hope you have a wonderful day Bye bye สวัสดีค่ะNow la mae ho di program ma pa wan mae anu pinya shin ni phait khon mae lu re akon lon o le di ya nei pi lo ma da naw jan yi yoe de achue yi ma tai ban ne lo no bye